ကိုစိတ်နှဖျားကျမ်းမာလာချမ်းသာတော်မူကြပါစေလို့ဒီစီစဉ်ဟာခொနည်းသားသမီးပေါင်းကျွန်တော်ပြောပြလက်ဆောင်စကားပါနဲ့ယရိယာလေးတွေကိုဆောင်ရွက်ကြပြီးတော့လက်တော်ကြုံတွေ့နေကြတဲ့အခက်အခဲတွေကိုဖြေရှင်းနိုင်ရန်အထောက်အပံ့ဖြစ်ပါစေရန်ရည်ရွယ်ပြီးတော့ခொနည်းသားသမီးအားလုံးမြည်သူမဆိုးအသုံးပြုနိုင်တဲ့ကျွန်တော်ရဲ့လက်တွေ့ပွဲတွေ့ယရိယာဇန်းလေးတွေကိုလက်ဆောင်ပါပေးတာဖြစ်ပါတယ်ဒီယရိယာတွေဟာရှင်းမှာကျွန်တော်မိတ်ဆွေကျွန်တော်ဖီရင်အပရိသတ်တွေဆောင်ရွက်ပြီးတော့အကျိုးထူးတဲ့တပ်သေးတာတကားတွေရှိရရေရည်ဘယ်လိုမှစိုးကျိုးနော်စိုးကျိုးမဖြစ်စေတဲ့ကိုယ့်ကိုမထိခိုက်စေတဲ့ရေရည်ဖြစ်တဲ့အတွက်ယုံကြည်ကြည်ဆောင်ရွက်နိုင်ပါလေဆိုတဲ့အကြောင်းလေးဒီညာနေပြီးတော့မင်္ဂလာစကားပါပါတယ်နောက်တစ်ခုကတော့ဒီရေရည်ကိုဆောင်ရွက်ခြင်းအပြင်အကျိုးတစ်စုံတရာမရခဲ့ဘူးဆိုရင်တောင်မှဘုရားတရားတန်ခါယရဏမြတ်သုံးပါးမိဘဆရာကိုမမေ့မလျော့ခြင်းဆိုရယ်ကုသိုလ်စိတ်အခုတော့ရတော့ပါလိမ့်မယ်ဒီမျိုးဒီလိုမျိုးအတွေ့လူမျိုးမေတ္တာနဲ့ရေရာတွေကိုကုသိုလ်ရေရာတွေအဖြစ်နဲ့လမ်းညွှန်ပြပြပြီးတာဖြစ်ပါတယ်ဒီနေ့ညမှာတော့ဝေကျွေးတံကံကျွေးတံအကျွေးတံပြဒနာတံအိမ်တော်ရေးတံသာသုသမီးစုတံစသည်အပြင်ကိုမဝေကျွေးလိုမျိုးပြင်းမဆင်းရဲမှုတွေဖြစ်နေကြတဲ့ခொနည်းသားမီးအလုံးတို့အတွက်ဆောင်ရွက်ရတဲ့ယရိယာလက်ဆောင်စကားလေးပတ်ပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်ဟာဂမ်ဘီယာအမည်ဆရာခန့်ကျော်သားဆိုတဲ့အမည်နာမနဲ့ဘီရင်ဟောပြောအတ္တမွေဝမ်ကြောင်းပြုနေတဲ့ဘီရင်ဆရာတယောက်ဖြစ်ပါတယ်ကျွန်တော်ရဲ့ဘီရင်ခန်းကိုရန်ကုန်မြို့မဟာဦးဇေယျဘုရားငါးကံအနီးရဆိုင်ခန်းလေးမှာမနက်ရှိနေရတဲ့ညနေ၄နာရီအထိနေ့စဉ်အဲ့တွေ့ဘီရင်ဟောပြောပြနေပါတယ်။တပတ်မှာဗုဒ္ဓတရက်တော့ကျွန်တော်အလေးတန်ကိစ္စအတွက်တနေ့တာလုံးဘီရင်ဟောကပိတ်နာပါတယ်။ဒါကြောင့်ဘီရင်မင်းမြန်းနေတဲ့ဆိုရင်ကိုယ်တိုင်တွေ့ပြီးတော့ဘီရင်မင်းမြန်းနေတဲ့ဆိုရင်ရန်ကုန်မြို့မဟာဝိဇ္ဇာဘုရားငါးကန္နကဘီရင်ဟောကန်းလေးကိုတရက်ကျွလင်ဖုံးဆက်သွားပြီးလာခဲ့ပါလို့ဒီညနေပြီးတော့ဖိတ်ခေါ်ဖိတ်ကြားပါတယ်။ကျွန်တော်စီကိုဘီရင်နာမျိုးကိုတယ်လီဖုန်းဆက်သွားမယ်ဆိုရင်39 893135တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပါကျွန်တော်ဒီမျိုးလေးမောင်ကန်သူကလက်ခံပြီးတော့ဘီရင်ဟော့ဘီဘူအတွက်အစီအစဉ်လုပ်ထားပေးပါလိမ့်မယ်နော်အားကြောင့်မလို့39 893135တယ်လီဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့ကျွန်တော်စီကိုဘီရင်မေးဖို့ဆင်းပေးပါလို့နော်အဲ့တော့ဒီနေ့ညမှာအဲ့ဒီလိုမျိုးဝကျွေးပြီကံကျွေးပြီဝကျွေးတံကံကျွေးတံအညာအခိုက်တွေပြဿနာတွေကိုပြပြောင်းအကျိုးပြုနိုင်တဲ့ကုသိုလ်ရေရာလေးအကြောင်းစကားလက်ဆောင်ပါမှာဖြစ်ပါလေ။ဒါကြောင့်မလို့ကိုကိုတိုင်အဲ့ဒီလိုမျိုးဝကျွေးကံကျွေးဒုက္ခကြီးတွေမရှိဘူးဆိုရင်တောင်မှကိုအနီနာကိုပဝန်းညင်မှာအခက်အခဲရှိနေတဲ့သူတွေအညာအခိုက်ရှိနေတဲ့သူတွေအကျိုးကြည်ပါစေကြည်ပါစေဆိုပြီးတော့ဒီလိုမျိုးလမ်းညွှန်ပေးလို့ရမယ့်ကြေရာဖြစ်ပါတယ်ကျွန်တော်စီကိုကိုယ်တိုင်ဗီရင်နာမင်းကိုတော့ခက်ခဲတဲ့ပြည်သက်တွေအနေနဲ့ကျွန်တော်တပည့်လေးမောင်ကန်ထူးရဲ့39 893135ဆိုတဲ့တယ်လီဖုန်းရဲ့ Viber ကိုနေရရဝရဧည့်သည်အနေနဲ့အမီမွေးတက်ကြတဲ့မေးလို့ရကိစ္စနော်ဆက်သွယ်ပေးဖို့ထားနိုင်ပါတယ်ဆက်သွယ်ပေးဖို့ထားနိုင်ပါတယ်ထို့တူဘန်ကောက်ကားတို့စင်ကာပူကားတို့မလေးရှားကားတို့စသည်အားဖြင့်ကျွန်တော်စီကိုဗီရင်မင်းမြန်းကျလို့ဆိုတဲ့ဧည့်သည်အနေနဲ့လည်းကျွန်တော်ဒီမျိုးမောင်ကန်ထူးရဲ့တယ်လီဖုန်းဖြစ်တဲ့39 893135တယ်လီဖုန်းနံပါတ်က Viber ကိုဆက်သွယ်ပြီးတော့အမီမွေးတက်ကြတဲ့မေးလို့တဲ့အကြောင်းအရာမေးလို့တဲ့ကိစ္စတွေကိုစာရင်းပေးပို့ထားနိုင်ပါတယ်ကျွန်တော်အားလိုက်ကိုအားလိုက်ချင်းလေးမှာတွက်စစ်ပြီးတော့ Viber နဲ့တဆင့်ကျွန်တော်ပြန်လည်ပြီးတော့ဟောပြောပေးတဲ့အစီအစဉ်လေးဆောင်ရွက်ပေးပါမယ်ဆိုတဲ့အကြောင်းဒီနေ့ကနေပြီးတော့မေတ္တာရက်ခံပါတယ်ဒီနေ့ကနေပြီးတော့အကြောင်းပြန်ကြောက်ပေးပါတယ်နော်ယရိယာဆိုတဲ့သဘောတရားဟာဇဗုဒိတ်နမိတ်အတိတ်တပောင်းနမိတ်ဆောင်တယ်တဲ့။ယရိယာမှာနော်နမိတ်ဆောင်တယ်။အဲ့တော့အကျွေးတံပြိနေတဲ့သူတွေအာသာသမီဇုတံပြိနေတဲ့သူတွေပဝင်းချင်းဇုတံကိုပြိနေတဲ့သူတွေယောဂဇုတံပြိနေတဲ့သူတွေလောကမှာဒုနိုင်တွေပါ။အဲ့တော့အဲ့လိုမျိုးဒံဇုယောဂဇုပြဒနာဇုတွေကနေကိုယ့်အတွက်နော်ဒီဒံယံတန်ချက်ကြီးဖြစ်နေတဲ့
不问到家，一年也做不了不赚。三月下面，孤独一点的，俺弄不赚不完的，俺那老板来说道：“你妈答应说话，龙岗里啊，出路的，但其实都没有过。谁不帮忙，明明难买物，也必要。送俺赚来的，过年无人，现在俺的爸爸过，明明接近了，但你接不住，输到没有，输来吧，不嘛是吧？就。”不嘛是吧？就啊，最难的比那多，最难的鸡巴是偏，不能买的鸡蛋来看见的，我给出来。啊，这就是说，哎，那有嘛？要加熟的蛋，你看的啊？啊，这就是哪里？要加羊毛来，不老大？啊，不然你下不羊毛？干嘛？刚要生的，你老不要下来哈？我，看你的砖，老毛的，我们给小猪啊，也用到这点，啊，蛋的蛋的，记住。讲下来，你都爱在哪里哪里？赶紧去嘛！他们有风景区那边，这下来那水塘边那边，看下耶，喏，林寿明、陈毅的爸爸，林伟俊那里嘞，这下来地方的水塘是水塘嘞，土家的就往那过去。盖了俺都没有单间铺路的收银，单间收银嘛，他们有米六万。俺这边，咱那路嘛个。但这样好，这样比你家吧呗，你不过出来了，喏，俺原来就是做吃的，奶奶的原来也闹一点，西瓜下不下就追的，我奶奶的比的没样的，西瓜他妈的说的，熬两个大蛋，搞比吧嘞，熬两个大熬非常子的锅高毛呗，你给他熬了蛋这样过来，看他跟他过来买的也有红衣烟蛋啊，卤蛋的，熬两个大蛋的鸡巴子，喏，那么说的，熬两个大蛋的锅包呗。就是毛干猪肉包，猪肉汤的锅嘛，吃下包，喏。哎，罗表姐那个罗，过年咱们阿罗嘛，会煮一点，干煮一点，别烧饭，煮一点，煮米点，料一点，牙刷都也，皮筋那些木的，就这样，他不都在那边。哎，罗今朝没睡眠，你都没睡的干木。那个罗，把别点，把煮嘛，部分都干就，哎呀，大呀，你大别睡人到嘛，明明也没呢。那我们说的，那我们的这样这样的，明明没的嘛，但是水里不的吧嘛，明明那么个也没有。松干椒的果园，不是盐塘啊，的爸爸过拿出来吃阿片，但是这熟的，这不的那么，阿这的吧那么长不着，哎呀，但是，对哈，比较第一段的盖住，骨头也粗，阿牛薄片，明明嘛种对那样的，会煮蛋，阿开开的阿龙哈。比较强大不转，啊，当中的孤独一点去办一下，给，叫他没水阿龙，但是那个微信也讲了讲，讲话的，我就感觉谈的心呢，谈起这里嘛，那么也都比较，我就谈感觉那里七八岁，一说办面貌嘛，老给黑啥娃娃都转，现在讲多年了，谈的心呢，出谈的。别买十年不离阿罗，但是这里我嘛明明难买，也比苏丹人阿平，但是记录，这么强大，留下三大比较吧，这个三大比呢，今年呀，过年当面就是玩来是什么？阿龙对，我最感觉，阿比最谈的进一步对，南京这家里发的关的，不都有苏丹人的过年当面阿龙没抢的个，但是记录。一件大呀，这么强的玩意，你打不打玩意呢？